ยังคงนั่งติดตาจีเชื่อบังเขียนด้วยลุงเงยยังคงมีพฤติกรรมในบทจ่วยอยู่กับเวโก้สุดท้ายมาแล้วคนนี้ยังนี่กับพี่ลูกเขยบาร์เรมยังคงนั่งติดตาจีลุงเงยยังคงมีอาวุธสีบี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 ยังคงนั่งติดตาจีลุงเงยยังคงมีอา
ဒီ glue ရဲ့ comedy ကို account ထဲပေါ်တဲ့နေရာမှာကျွန်တော်ပြည်ထောင်စုဆင်မှာလည်းကျွန်တော်တို့ပေါ်ခဲ့ပြီး account ထဲပေါ်ပြီးတော့ပြည်ထောင်စုဆင် comedy တွေပေါ်ပေါက်လာခဲ့ပြီအဲ့ဒီကနေမှတစ်ဆင့်ကျွန်တော်တိုင်းဒေသကြီးပြည်နယ်အဆင့် comedy လည်းပေါ်ပေါက်လာခဲ့ပြီဆိုတော့တိုင်းဒေသကြီး comedy ပြီးရင်ကျွန်တော်တို့ကတကယ်ပြည်သူလူထုနဲ့တကယ်ပူးပေါင်းဆောင်ရွက်ပြီးတော့လူငယ်ကြားအထိပို့ပြီးပြန့်နှံ့ရောက်ရှိဖို့ပါမြို့နယ်အဆင့်တွေကျွန်တော်ဖွဲ့စည်းနိုင်လေကျွန်တော်တို့ကလူငယ်တွေရဲ့ဆောင်ရွက်မှုတွေပို့ပြီးတော့လက်လန်းပြီးမှာဖြစ်ပါတယ်ဒါကြောင့်မို့လို့ကျွန်တော်တို့ကအခုခရိုင်အဆင့်ကိုဒီခုစတင်ပြီးဖွဲ့စည်းတာဖြစ်ပါတယ်ခရိုင်ပြီးတော့ကျွန်တော်တို့ကမြို့နယ်အဆင့် comedy ဖွဲ့စည်းမှုတွေကျွန်တော်တို့ကြိုးပမ်းဆောင်ရွက်တော့မှာဖြစ်ပါတယ်ခင်ဗျာအဲ့တော့အခုခရိုင်အဆင့် comedy ကျွန်တော်တို့အခုဟိုပါဖြစ်တဲ့အခါမှာကျွန်တော်တို့ဒီဟို account ထဲပေါ်ဆောင်ရွက်တဲ့နေရာမှာခရိုင် comedy ပေါ်ပေါက်လာခဲ့တဲ့အခါမှာကျွန်တော်တို့ကဒီဟိုအရှိပိုင်းခရိုင်ဒီနေ့စတင်ပြီးတော့ကောင်းတယ်ပေါ့နော်အဓိကတော့ကျွန်တော်တို့အကောင့်တွေပေါ်ဆောင်ရတဲ့ရည်ရွယ်ချက်ကတော့ဒီလူငယ်ရေးရာကော်မတီရဲ့လုပ်ငန်းဆောင်တာတွေလူငယ်ရေးရာမွာရာအကောင့်တွေဖော်မှုလုပ်ငန်းစဉ်တွေပို့ပြီးတော့အားကောင်းခိုင်မာလာဖို့ဖြစ်ပါတယ်ခင်ဗျာ။ရန်ကုန်တိုင်းဒေသကြီးအတွက်မြို့နယ်ရက်ွက်ကြီးရွာဆင်းဆင်းလူငယ်ရေးရာကော်မတီကို2020ခုနှစ်မတိုင်ခင်မှာဖွဲ့စည်းပေးနိုင်ဖို့ကြိုးပမ်းနေတယ်လို့ဆိုပါတယ်။လူငယ်ရေးရာကော်မတီဖွဲ့စည်းတဲ့အခါလူငယ်60ရာခိုင်နှုန်းနဲ့ဌာနဆိုင်ရာအဖွဲ့အစည်း40ရာခိုင်နှုန်းပါဝင်ဖွဲ့စည်းရတယ်လို့သိရပါတယ်။ဟုတ်ကဲ okay, ့ပါအခုဆိုတာဒီနေ့ဆိုလို့ရှိရင်ကျမတို့ရန်ကုန်တိုင်းဒေသကြီးရဲ့အရှေ့ပိုင်းခရိုင်ဘက်ကိုကျမတို့အရင်ဆုံးဖွဲ့စည်းပေးသွားပါပြီအားကျမှန်တယ်နဲ့တက်လာတဲ့လူငယ်တွေတွေ့ရတဲ့အတွက်လည်းကျမတို့ကြိုးစားပါတယ်ဝန်လင်းဝန်တာပါတယ်ဒါပေမဲ့စံချိန်စံနှုတ်နဲ့ညီအောင်လည်းဒါလေးတွေတတ်မှတ်ပေးထားတဲ့အတွက်ကျမတို့ကကောင်းမွန်သောအဖွဲ့အစည်းတစ်ခုဖြစ်လာမယ်လို့ကျမမြင်ပါတယ်လူငယ်ရေးရာကော်မတီဟာလူငယ်ရေးရာမူဝါဒရည်ဆွဲတဲ့အခါအစိုးရနဲ့ပေါင်းစပ်ညှိနှိုင်းဆောင်ရွက်နိုင်ဖို့အတွက်ပေါ်ပေါက်လာတာဖြစ်တယ်လို့ဆိုပါတယ်အဓိကလူငယ်ရေးရမူဝါဒအကြောင်းတော့ကျွန်တော်တော်တော်များပြောတာဆိုတော့တော်တော်များဖြည်းဖြည်းတော့ပို့ပို့ပြီးတော့သိလာပြီဒါပေမဲ့လူငယ်ရေးရမူဝါဒဆိုတဲ့စကားလုံးကိုကြော်လွန်ပြီးတော့မူဝါဒဘာတွေလဲမူဝါဒမှာပါတာဘာတွေလဲမူဝါဒဘာတွေလောက်ရမှာလဲဆိုတာလည်းကျွန်တော်ပို့ပြီးတော့သိဖို့လဲကျွန်တော်တို့အချင်းချင်းပို့ပြီးပြပောက်ဖို့လိုပါတယ်ပြီးတော့မှကျွန်တော်တို့ပို့ပြီးတော့ယုံကြည်မှုတွေတိုးမြှင့်ဖို့လိုပါတယ်ပြီးတော့ကျွန်တော်တို့ဒီလုပ်တဲ့အခမ်းအနားတွေ activity တွေမှာလည်းပူးပေါင်းပါမှုလိုပါတယ်ပြီးလို့ရှိရင်ကိုကပွဲတက်တဲ့သူ participant အနေနဲ့လည်းမဟုတ်ဘဲနဲ့ကျွန်တော်အဓိကအလုပ်လုပ်တဲ့လုပ်ငန်းစဉ်တွေမှာလည်းပို့ပြီးတော့ပူးပေါင်းပါဝင်လာဖို့အတွက်လည်းလိုအပ်ပါတယ်ဆိုတော့အဲ့ဒါလည်းကျွန်တော်ဖိတ်ခေါ်ပါတယ်လူငယ်ပို့ပြီးတော့နိုးကြပြီးတော့ပေါ့နော်ဒီလူငယ်ရေးရာကော်မတီပဲဖြစ်ဖြစ်လူငယ်ရေးရာလုပ်ငန်းဆောင်တာတွေမှာဖြစ်ဖြစ်ပို့ပြီးတော့လူငယ်အရေးကိစ္စတွေမှာပို့ပြီးတော့တက်တက်ကြွကြွပါဝင်ဆောင်ရွက်ပေးကြဖို့အတွက်ကျွန်တော်မြစ်တာရက်ခံတိုက်တွန်းလုပ်ပါတယ်ဒီခန်းသားမှာကဏ္ဍအသီးသီးရလူငယ်တွေဟာလူငယ်ရေးရာကော်မတီဝင်များရဲ့စံသတ်မှတ်ချက်လုပ်ငန်းလိုင်းညွန်များကိုဆွေးနွေးအတည်ပြုခဲ့ကြပြီးရှေ့ပိုင်းခရိုင်လူငယ်ရေးရာကော်မတီအဖွဲ့ဝင်တွေအတွက်လည်းဝင်ရောက်ရွေးချယ်ခံခဲ့ကြပါတယ်